Python ဘာကြောင့်တောက်ထိနာမည်ကြီးလာတာလဲပေါ့2001နဲ့2020နှစ်ပေါင်း20လောက်တည်း Python ထိပ်ဆုံးဘာကြောင့်ရောက်လာလဲနော်အဲ့တော့ဒီ Python ဘာကြောင့်နာမည်ကြီးလာတယ်ထိပ်ဆုံးရောက်လာတယ်ကျွန်တော်လေ့လာကြည့်ဒီအချက်တွေကျွန်တော်တို့တွေ့နော်အဲ့တော့ Python ဒီ general purpose language ဖြစ်တယ်နော် general purpose language ကဘာကိုဆိုလိုတာလဲဆို general purpose ကျွန်တော်ဓာတ်ရိုက်သိပါဘာသာပြန်လိုက်အချိန်မှာနော်အထွေထွေသုံးတဲ့ language ဖြစ်တယ်နော်ထွေထွေသုံးတယ်ဆိုတော့အထွေထွေသုံးတယ်ဆိုတဲ့နေရာမှာprogramming တစ်ခုခုပေါ့နော်ဥပမာအနေနဲ့ကျွန်တော်လူတစ်ယောက်ပဲဆိုကြမှာဆိုလူတစ်ယောက်ဒီလူတွေအထွေထွေသုံးလို့ရတယ်ဆိုတဲ့နေရာမှာလူဒီတနင်္လာရတော့ထူးချွန်မှကျွန်တော်ဖြစ်ဖို့လိုတယ်တနင်္လာကောင်းမှဒီလူဒီဘာတော်လဲလို့ကျွန်တော်ပြောလို့ရတာနော်ဒီတော့ဟုတ်တယ်အကုန်လုံးသုံးလို့ရတယ်ဆိုတာဒီအကုန်လုံးတော့သုံးလို့ရတာမှန်တယ်လူဒီspecialize ဘယ်နေရာမှာကောင်းတယ်ဆိုတော့ရှိဖို့တော့လိုတာနော်ဒါဆိုတော့ဒါပေမဲ့ Python ဒီတော့အထွေထွေသုံးလို့ရတယ်အောက်မှာကျွန်တော်ဆက်ပြီးပြောပြမှာပေါ့နော်ဘယ်နေရာမှာသူအားသာလဲဆိုတော့ပြောပြပါမယ်နော်အထွေသုံးလို့ရတဲ့တော့သူနာမည်ကြီးတယ်မှန်တယ်ဘလို့အထွေသုံးလို့ရလဲဆိုဥပမာကျွန်တော် website ရေးမယ် website ရဲ့ framework ပေါ့နော် website framework ကျွန်တော်ရေးမယ် okay နောက်ပြီးတော့ GUI desktop GUI ကျွန်တော်ရေးမယ် okay ဒီကောင်ရေးလို့ရတယ်နောက်ပြီးတော့ကျွန်တော် Android phone တွေ iOS phone တွေအတွက်ကျွန်တော် application ရေးမယ်ဟာ Python နဲ့လုံးဝသုံးလို့ရတယ်desktop programming အတွက် graphical user interface ပေါ့ GUI နဲ့ကျွန်တော်ရေးမယ်လုံးဝရေးလို့ရတယ်နောက်ပြီး operating system ရဲ့ကျွန်တော်တို့ system programming လုပ်မယ်လုံးဝလုပ်လို့ရတယ်နောက်ဆုံးကျွန်တော်မကျေနပ်လို့ကျွန်တော်တို့ဒီနော် Raspberry Pi ကျွန်တော်နောက်မှာပြော Raspberry Pi programming language ရေးမယ်Python ကိုကျွန်တော်သုံးလို့ရတယ်ကျွန်တော်တို့ machine learning တွေနော် data တွေကျွန်တော် AI တွေရေးမယ် Python ကိုကျွန်တော်သုံးလို့ရတယ်လက်လွတ်စရာအကြောင်းမလိုဘူးပေါ့နော်အဲ့တော့သူဒီအထွေထွေသုံးလို့ရနေတာအကြောင်းနာမည်ကြီးနေတာနောက်တစ်ချက်ကျွန်တော်ဗာလို့ easy to learn and use ဒါသိရေးကြည့်တယ်နော်တင်ယူတဲ့အချိန်မှာတအားလွယ်တယ်တင်ယူတဲ့အချိန်တအားလွယ်တယ်ဘာကြောင့်တအားလွယ်တာလဲပေါ့နော်သူဒီဘာကြောင့်လဲ simplest syntax ဖြစ်တယ်နော်အဲ့တော့ syntax ဆိုတာကျွန်တော်အမြဲတမ်းပြောနေရရှိပါတယ်ကျွန်တော်ဘာသာစကားတစ်ခုပြောမယ်ဆိုရင်ကျွန်တော်ဘာသိဖို့လိုလဲဆိုဘာသာစကားတစ်ခုကျွန်တော်စကားတစ်ခုပြောရဲဆိုရင်ကျွန်တော်ဘာလဲဆို grammar မှန်ရတာပေါ့နော်ကျွန်တော် grammar ကိုမှန်အောင်ပြောမှ grammar မှန်အောင်ရေးမှတရားပေါ့နော်တရားမှန်မှဒါဒီလူတွေနားလဲတာနော်လူတွေနားလဲတယ်အဲ့တော့အဲ့ဒါလိုပဲကျွန်တော်တို့ရဲ့ဒီ programming language မှာကျွန်တော် grammar လို့မသုံးသွားပါသုံးတယ်ဆို syntax လို့သုံးတယ် syntax ဒီမှန်ဖို့လိုတာပေါ့နော်အဲ့တော့အဲ့ချိန်မှာကျွန်တော် Python ကျတော့ဗာလဲဆိုရင်အဲ့ဒီ syntax ကြီး implement ရိုးရှင်းလွယ်ကူတာအဲ့တော့ syntax ကြီးရိုးရှင်းဖြစ်တဲ့အတွက်ကြောင့်ကျွန်တော်မှတ်ရတာမခက်ဘူးဒီနေ့အပြင်ကျွန်တော် English ဘာသာစကားတစ်ခုလေ့လာမယ်ဆိုရင်ကျွန်တော်က writing လေ့လာမယ်ဆိုကြပါစို့ writing လေ့လာမယ်ဆိုကျွန်တော် grammar မပါဘဲနဲ့ကျွန်တော်လေ့လာဖို့မရဘူး grammar မှန်မှကျွန်တော် writing ရေးရတာမှန်တာအဲ့ဒါလိုပဲကျွန်တော်တို့ကgrammar တအားရှုပ်ထွေးတယ် writing ရေးရတာတစ်မျိုး grammar လေ့လာတာတစ်မျိုးနဲ့ရှေ့ကိုမတက်နိုင်ဘူးအဲ့တော့အဲ့ပြက်နောက် Python ရှင်းသွားတာအဲ့တော့သူရဲ့syntax ဖြစ်တဲ့ grammar language ကတအားယူရှင်းတယ်နော်အဲ့ဒါကျွန်တော်ရှိတာပေါ့အဲ့တော့ကျွန်တော်တို့ကprogram ရေးနေချိန်ဘာကြုံလဲဆိုလို့ရှိရင် syntax error logic error အများကြီးကြုံခိုင်းကြကိုက syntax မားတာလည်းဖြစ်ကောင်းဖြစ်မယ်နော်syntax မားသွားရင်သိရှင်းတယ်လိုက်ရလို့ရတယ်ပေါ့ logic error ဆိုရင်လိုက်ရခက်တယ်နော်ဆိုတော့ logic error ကြောင့်လည်း error တက်တာဖြစ်မယ်တို့မဟုတ် syntax ဆိုတဲ့ grammar ကြောင့် error တက်တာလည်းဖြစ်ကောင်းဖြစ်မယ်ပေါ့နော်အဲ့ Python မှာကျတော့ syntax error လွယ်ကူပါတယ်နော် syntax ကမဖြစ်ဘူးပေါ့နော် syntax လွယ်ကူတယ်ရိုးရှင်းတယ်နော်နောက်တစ်ခုကကျတော့ Python ကဘယ်ခုနှစ်ကစလိုက်လဲလို့ကျွန်တော်ပြောရင်တို့တီထွင်တဲ့လူကတော့နော်ကျွန်တော်တို့Guido van Rossens ပေါ့နော်ဆိုတော့ဒီလူကဘယ်ခုနှစ်ကစပြီး create လုပ်တယ်1980လောက်ကစပြီး create လုပ်လိုက်တယ်ဒါပေမဲ့တကယ် launch လုပ်တာဒီ1991လောက်ကနေ launch လုပ်လိုက်တာသူ create လုပ်တာ1980ဒါပေမဲ့10စုနှစ်တစုလောက်ကြာမှပဲဒါ first version နဲ့ကောင်းထွက်လာနော် first release ပို့ထွက်လာနော်အဲ့တော့1991ကစတာအခုကျွန်တော်ဘယ်လောက်ရတာဆို2022ထားပါ2023လောက်ကျွန်တော်ရောက်ခါနေပြီပေါ့နော်အဲ့တော့နှစ်ပေါင်း30လောက်ကျွန်တော်ဖြစ်သွားတာနှစ်ပေါင်း30ကျော်လောက်ဖြစ်နေတဲ့အတွက်ကြောင့် programming language တခုတည်းလုံးဝရင်းကျက်သွားပါပြီနော်အဲ့တော့သူဒီလုံးဝပါဖြစ်တာဆို mature and supported program နော် Python community ဖြစ်သွားတယ်အဲ့သူ့ community ကတအားကြီးသွားပြီနော် Python ရဲ့သူတို့ရဲ့ supporting ပေးတဲ့ developer တွေကတအားကိုရင်းကျက်ပြီးတအားကိုကြီးသွားတဲ့အချိန်မှာနော်ကျွန်တော် error တခုတက်လိုက်တိုင်းကျွန်တော်မသိဘူးတခုတိုင်းသူရဲ့ community မှာတွားမေးလိုက်တယ်အဖြေရှိပြီးသားပဲเนาะအဲ့တော့လုံးဝဖြည့်ရှင်းချက်တွေကျွန်တော်ရှိတယ် supporting ပေးမဲ့ community တအားကြီးမှရှိเนาะဒါသူ့အတွက် okay ပဲနောက်တစ်ခုကဘာလဲဆိုရင်ကျွန်တော်တို့ဒီ programming language တခုကရှင်တန်ကြီးထွားဖို့ဆိုတာနောက်ွယ်ကတကယ်သုံးနေတဲ့supporting ပေးနေတဲ့ company ကြီးရှိဖို့လိုတာပေါ့ဗျာအဲ့တော့ဒီ Python ကိုပေးတာကျတော့ဘာဖြစ်နေလဲဆိုတော့
Google တို့ YouTube တို့ Facebook တို့လည်းပါသေးတယ်နော်ဆိုတော့အဲ့ဒါတွေကပါလဲဆို Python တကယ်ပါလဲဆိုလို့ရှိရင် sponsor ပေးပြီးလုပ်ထားတယ်နော်အဲ့တော့ဒီမှာစိတ်ဝင်စားဖို့ကောင်းတာနောက် slide တစ်ခုကကျွန်တော်ပါပါလိမ့်မယ် Google ကနောက်ပြီး creation လုပ်ထားတဲ့ programming language တစ်ခုရှိသေးတယ်ဒါတအားတက်လာနော်ဆိုတော့အဲ့ဒါတစ်ခုရှိသေးတယ်အဲ့ဒါဒီပါလဲဆိုလို့ရှိရင်ကျွန်တော်နောက် slide တစ်ခုမှာကျွန်တော်ဆက်ပြီးပြောပါမယ်နော်ဆိုတော့ဒီလိုမျိုး programming language ကိုနာမည်ကြီးလာဖို့ဆိုလို့ရှိရင်ဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့နောက်ွယ်ကနေနာမည်တိတ်ကြီးနေတဲ့နော်digital ဟိုပါပေါ့ကျွန်တော်တို့ခေါ်မယ်ဆိုလို့ရှိရင် digital blue ကြီးတွေခေါ်တယ်ပေါ့နော်အဲ့လူတွေကထောက်ပံ့ဖို့လိုတာနော်ဆိုတော့အဲ့ဒါမှနာမည်ကြီးတာအဲ့လိုလဲ Python ကလည်းဒါကြီးထောက်ပံ့ထားရှိပါတယ်နော်အဲ့တော့နောက်တစ်ခု implement ကောင်းတဲ့တစ်ချက်က Python ဒီ library အများကြီးကျွန်တော်ရှိပါတယ်100 of Python library အဲ့ library ကတအားကိုကောင်းပါတယ်ဥပမာကျွန်တော်တို့ AI လောက်မှလားနော် AI ကကျွန်တော်ပါဆို artificial နော် intelligent နောက်ပိုင်းကျွန်တော် artificial intelligence တွေကျွန်တော်ဒါအခက်စားပါမယ်အဲ့တော့ကျွန်တော်ဇက်ကားကြီးကြည့်ဥပါတယ်နော်အဲ့တော့ကျွန်တော်ဗာလဲဆိုလို့ရှိရင်အာနိုကားကြီးပေါ့နော်အာနိုကားဆိုကျွန်တော်ပါရှိတယ်ဆိုလို့ရှိရင် skynet နော် skynet ဘာလို့ကျွန်တော်တို့terminator လို့ခေါ်တာပေါ့နော်terminator ဇက်ကားမှာဆိုလို့ရှိရင်ကျွန်တော်တို့ဗာလဲဆိုရင်လွန်ကားပေါ့နော်အာနိုကဘယ်ကလာလဲဆိုလို့ရှိရင်နော်သူအနာဂတ်ကနေလာတာအနာဂတ်လာပြီးတော့အခုဒီကမ္ဘာကိုရောက်လာတယ်ရောက်လာပြီပါသူ့ရဲ့သူကယ်တင်ရမယ်သူကာကွယ်ပေးရမယ်သူလိုက်ကာကွယ်ပေးရတာပေါ့နော်ဆိုတော့အဲ့ဒါကဘာဖြစ်သွားလဲဆိုစိတ်ရုပ်တွေနဲ့လူသားနဲ့တိုက်ခိုက်နေဖြစ်ကြီးရောက်လာတာတာမနီတာဇက်ကားမှာကြည့်လိုက်မယ်ဆိုအဲ့စိတ်ရုပ်ကဘာဖြစ်သွားလဲဆိုလို့ရှိရင်စိတ်ရုပ်သူထွင်တာလူကထွင်လိုက်တာဒါပေမဲ့အဲ့စိတ်ရုပ်မှာဘာထည့်ပေးလိုက်လဲဆိုရင်ဒီဉာဏ်ရည်တုလို့ခေါ်တဲ့ဒီ artificial intelligence တွေကျွန်တော်ထည့်ပေးလိုက်တာအဲ့စိတ်ရုပ်ကအားတိုးတက်သွားပြီးတော့စိတ်ရုပ်ပြန်ပြီးတီးထွင်တယ်စိတ်ရုပ်ကလူခိုင်းတာမလုပ်တော့ဖြစ်သွားပြီးတော့နောက်တော့လူနဲ့ပြန်တိုက်ခိုက်တာပေါ့နော်အဲ့လိုဇက်ကားမျိုးတွေကျွန်တော်ရှိနော်ဒါစိတ်ကူးရင်နေဆိုရင်မဲ့မဖြစ်ဘူးလို့မပြောနိုင်ဘူးเนาะအဲ့တော့ artificial intelligence เนาะ AI လုပ်မယ်ဆိုလို့ရှိရင်ကျွန်တော် Python ကိုသုံးရပါတယ်เนาะဒီ Python ဒီ AI ကိုတအားကို very good ပါเนาะဆိုတော့အများကြီးရှိတယ်နောက်တစ်ခုကျွန်တော်ခဏပြောသလိုပဲ GUI လုပ်မှာလားเนาะဒီ desktop မှာကျွန်တော် program ရေးမှာလားgame programming ရေးမှာလားရေးလို့ရတယ် Python မှာเนาะအဲ့ library အကုန်ရှိတယ်အဲ့ library ကိုရှိတာနောက်ပြီးတော့ကျွန်တော်ဒီအောက်မှာလေ့လာကြည့်မယ်ဆိုတော့နောက်တစ်ခုက big dataနော် big data ဆိုဘာသာဖြစ်တော့ data အကြီးကြီးပေါ့နော်ဟုတ်ပါတယ် data တကယ်ကြီးတာအဲ့တော့ direct ရေးရတာပါ data အများကြီးပဲနော် data အများကြီးကိုပြောတာ big data ဆိုတော့ machine learning cloud computing ကကျွန်တော်ပါပြောလဲဆိုလို့ရှိရင်ကျွန်တော် IoT ကိုကျွန်တော်ခြေတက်သွားတာပါနော် cloud computing ကကျွန်တော်ဘာပြောလဲဆိုလို့ရှိရင်ကျွန်တော်တို့ဒီကျွန်တော်ရဲ့ data တွေကျွန်တော် information data တွေဘယ်ဟိုမှာတော့သိနေဆိုလို့ရှိရင် internet မှာတော့ပြီးသိကြတာနော် internet မှာခေါ်တဲ့ cloud မှာကျွန်တော်တွားပြီးသိမ်းကြတယ်အဲ့တော့ cloud computing အဲ့တော့ internet မှာတော့သိမ်းတော့ဥပမာကျွန်တော် data ဗျာ internet မှာရောက်သွားတယ်ကျွန်တော်တခြားနိုင်ငံကျွန်တော်ရောက်သွားတဲ့အချိန်မှာကျွန်တော်လွယ်ကူပဲ access လုပ်လို့ရတယ်အဲ့ဒါဒီပါလဲဆိုလို့ရှိရင် cloud computing ရဲ့ချက်ပဲအဲ့တော့ဘာဖြစ်သွားလဲဆိုတော့ကျွန်တော်နေ access လုပ်လို့မရဘူး access လုပ်နေမှာကပဲတခြားလူပါကျွန်တော် data ကိုမြင်နေရတာကျွန်တော်ဒီအတက်ဘယ်လောက်ရှိပြီလဲเนาะကလေးဘယ်နှယောက်ရှိလဲဒါကစားမိန်းမဘယ်နှယောက်ရှိလဲပေါ့နော်နော်ဆိုတော့ဘာဖြစ်လို့ဆိုအကုန်လုံးပေါ်လာတာနော်အဲ့တော့မိန်းမတစ်ယောက်ပဲရှိတာပါနောက်တာပါအဲ့တော့ကလေးဘယ်နှယောက်ရှိလဲဆိုတာကနော်အကုန်လုံးကျွန်တော်ရဲ့ information တွေအကုန်လုံးဘာဖြစ်လို့ဆို internet မှာရောက်သွားအဲ့တော့ဘယ်သူပဲဖြစ်ဖြစ်အဲ့ဒါ access လုပ်လို့ရတယ်ဒါအဲ့လိုတော့ဖြစ်လို့မရဘူးလေကိုယ့်ရဲ့ personal information တွေကိုပဲရဖို့လိုတာပေါ့ဒါမှမဟုတ်ကိုdesign လေးလုပ်ထားတယ်ကိုတက်မှတ်ထားတဲ့လူပဲရဖို့လိုတာပေါ့ဟုတ်တယ်မလားအဲ့တော့ဘာဖြစ်လဲဆိုသူ့မှာပါလာ security ပါလာတာပေါ့ဟုတ်တယ်မလားเนาะအဲ့တော့ cloud computing လို့လွယ်ကူပြောရင်ကျွန်တော်နောက် automatic လိုက်တာ security ပါကျွန်တော်လိုက်လာတာเนาะဆိုတော့ဒါတွေက Python နဲ့ရှိတယ်เนาะအဲ့တော့နောက်တစ်ခုပြောချင်တာဒီ big data အဲ့တော့ big data ဆိုတာခဏပြောသလိုပဲ data အကြီးကြီးပဲအဲ့တော့ data အကြီးဆိုကျွန်တော်ဘာပြောတာ database အကြီးကြီးကိုပြောတာအဲ့တော့ဒါတွေအားလုံးကဘာနဲ့ဆက်တာ automation နဲ့ကျွန်တော်ဆက်ပါတယ်เนาะAI လို့ခေါ်တဲ့ artificial intelligence နဲ့ကျွန်တော်ဆက်တယ်အဲ့တော့ machine learning big data automation များဒီဘာနဲ့ဆက်တော့လဲ AI လို့ခေါ်တဲ့ဉာဏ်ရည်တုပေါ့နော်ပမာလို့ဘာသာပြန်ဉာဏ်ရည်တုအမှန်တော့အဲ့ဘာသာပြန်တာတော့မကြိုက်ဘူးနော်ဒါပေမဲ့ဘာသာပြန်ပြီးသားဖြစ်နေတဲ့ကြောင်မပြောလို့တော့ဘူးပေါ့နော်ဒီ artificial intelligence နော်ဆိုတော့အဲ့ဒီ artificial intelligence နဲ့ပတ်သက်တဲ့ဟာတွေက machine learning big data automation အကုန်ဆက်ပါတယ်ဥပမာအနေနဲ့ကျွန်တော်ဒါလေးနည်းနည်းကြားဖြတ်ပြီးပြောပြရစီเนาะတော့ဥပမာအနေနဲ့ကျွန်တော်တို့က data big data ဘာကြောင့်အရေးကြီးတာလဲဆိုကြပါစို့ဥပမာကျွန်တော်ဘန်ဒပန်ကျွန်တော်ရောက်သွားတယ်ဘန်ဒပန်မှာကျွန်တော်လှုပ်နေဆိုမှဆိုဘန်ဒပန်လှုပ်လိုက်ရင်ဘန်မှာလာအပ်ထားတဲ့လူတွေကအများကြီးကျွန်တော်ရှိ
နော်ဘန်မှာလာအပ်ထားတဲ့လူအများကြီးကျွန်တော်ရှိမယ်နော်အဲ့ဘန်မှာလာအပ်ထားတဲ့ဟိုလူတွေရဲ့ငွေထုတ်တာတွေအများကြီးရှိနေမယ်အဲဒီလူဆိုလို့ရှိရင်လာစဉ်ပတ်စံလာအပ်တယ်ဆိုကြပါစို့ငွေလာအပ်တယ်ဒီလူကကြတော့ဗာလဲဆိုလို့ရှိရင်လာစဉ်ပတ်စံထုတ်နေအခုချိန်โอเค9သိန်းထုတ်ရ9သိန်း10သိန်းထုတ်ရ10သိန်းပေါ့နော်โอเคထုတ်နေတာပေါ့နော်အခုချိန်ဆိုအဲ့နဲ့လူရှိတော့ထုတ်ရတော့ဗလားနော်အဲ့တော့ထုတ်နေတယ်ဆိုတော့အဲ့ data တွေသူဘန်လိုအပ်တယ်ဘာကြောင့်လိုအပ်လဲဆိုအဲ့ data တွေဒီကျွန်တော်အများနဲ့စုထားတယ်တင်ထားတယ်အဲ့တော့ဟုတ်ပြီ data စုံလေးဒီဘာဖြစ်သွားလဲဆိုလို့ရှိရင် okay သူကနောက်ထပ်တစ်လမှာ prediction လုပ်လို့ရဟုတ်ပြီဒီလဆိုလို့ရှိရင်ဒီလူဒီဥပမာကျွန်တော်ပေါ့ဗျာကိုဆိုင်လင်းကတော့နော်ပတ်စံကြီးထုတ်နေတယ်နော်ပတ်စံထုတ်နေအောင်မဟုတ်ဘူးနောက်တစ်ယောက်ကိုဘဒူကတော့ပတ်စံထုတ်နေတယ် okay ဒီလူဒီတစ်လစဉ်9သိန်းဒါမှမဟုတ်10သိန်းထုတ်တယ်အဲ့တော့နောက်လာလဲဘာလုပ်မှာလဲထုတ်မယ်လစဉ်10သိန်းထုတ်ခဲ့တယ်3 4 5လရှိပြီနောက်လာလဲဘာလုပ်မှာလဲထုတ်မယ်အဲ့တော့အဲ့သူ့ရဲ့ data တွေဒါမှမဟုတ်အဲ့ဘန်မှာရှိတဲ့လူတိုင်းအားလုံးရဲ့ data တွေရတယ်ဆိုလို့ရှိရင်အဲ့ machine ကိုသင်ပေးဖို့လိုတယ်okay machine learning ဆိုတာသူက prediction လုပ်ရတာပဲ prediction ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုတော့ဟုတ်ပြီဟိုမန်းစားရတာပေါ့နော်ဟုတ်ပြီနောက်လာဆိုရင်လည်းပဲဒီလူဒီပတ်စံလာထုတ်မယ်ပတ်စံထုတ်မယ်ဆို9သိန်းထုတ်မှာ10သိန်းထုတ်မှာလားမန်းစားဖို့လိုတယ်အဲ့တော့ prediction ဆိုတာအများနဲ့မားနိုင်တယ်ဟုတ်တယ်နော်မားနိုင်တယ်အဲ့တော့မားနိုင်တာဖြစ်အမှန်ဆုံးဖြစ်ဖို့အတွက်ကျွန်တော် data များများရှိဖို့လိုတယ် data စုံရင်ပုံမှန်တယ်ဥပမာအနေနဲ့နောက်တစ်ခုကျွန်တော်ပြောမယ်ဆိုမွေးချိန်ဆိုကြပါစို့10စုနှစ်စာရတဲ့မွေးချိန်နော်ဥပမာဒီ January လမှာမိုးဘယ်လောက်ရွာလဲ December မှာမိုးဘယ်လောက်ရွာလဲ November မှာမိုးဘယ်လောက်ရွာလဲဟုတ်ပြီအဲ့တော့လစဉ်ရွာတဲ့မိုးတွေကိုကျွန်တော်စုလိုက်တယ်အဲ့တော့9နှစ်ပဲစုထားတဲ့ data နဲ့10နှစ်စုထားတဲ့ data နောက်နှစ်တရာစုထားတဲ့ data ကိုကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်နောက်နှစ်ဘာတွေဖြစ်နိုင်လဲဆိုတာခန့်မှန်းရလွယ်ကူသွားတာပေါ့နော်အဲ့တော့ machine learning လုပ်သွားတယ်ဆိုအဲ့ဒါကိုလုပ်သွားတာပါနော်အဲ့တော့ data များလေမှန်ဖို့ရခိုင်တော့နော်ခန့်မှန်းနောက်နှစ်ပါဖြစ်နိုင်တယ်ဆိုတော့ prediction လုပ်တဲ့ခန့်မှန်းရခိုင်တော့နေပိုပြီးမှန်လေဖြစ်နေမယ်အဲ့တော့ big data ဒီမှာတအားရေးကြည့်လာပါတယ်နော် big data တွေမဖြစ်မနေရေးကြည့်လာတယ်အဲ့တော့ကျွန်တော် data အများကြီးကျွန်တော်စုဖို့လိုပါတယ်နော်အဲ့တော့ကျွန်တော်တို့မှာဆိုလို့ရှိရင် data စုမယ်ဆိုတော့အများနဲ့ပြတ်နာကြုံတကယ်ပြတ်နာကြုံဒီမှာအများနဲ့ပြတ်နာကြုံတခုကျွန်တော်လုပ်တော့မယ်ဆိုအစအပြန်စရဟို machine learning လုပ်မယ်ဘာအတွက်လုပ်မှာလဲကျွန်တော်ကောက်ပဲတိနံအတွက်ကျွန်တော်လုပ်မယ်ကြည့်လိုက်ရောမွေးချင်းဘယ်လောက်ရလဲအပူချင်းဘယ်လောက်ရဘယ်မှမသေးတာမရှိဘူးအဲ့တော့ဘာဖြစ်လဲဆိုတော့ဒီမှာလုပ်မယ်ဆိုလို့ရှိရင်အများနဲ့ပြန်စနေဟာဘယ်သူ data ကောက်ထားတယ်ဘယ်သူမှမကောက်ကျွန်တော်ပဲကောက်မယ်ခင်ဗျာကျွန်တော်ပြန်ကောက်အဲ့ကောက်ထားတဲ့လူကနောက်ပြီးတော့အလုံးထွက်သွားရောအဲ့ကုမ္ပဏီကလုံးထွက်ရောအဲ့ data မပေါမကြမ်းတော့ဘူးနောက်တစ်ခါပြန်လုပ်မယ်ဟဲ့ဆိုနောက်တစ်ယောက်ပြန် data စားကောက်ဆိုတော့အလုပ်ကမဖြစ်တော့ဘူးနော်အဲ့တော့ big data machine learning အများနဲ့ဆက်ဆက်တယ်အဲ့ဒါနဲ့အတူပဲဘာဆက်တော့ automation ဆက်ဆက်တယ် automation ဆိုတာကျွန်တော်ဘာလုပ်လဲလို့ကျွန်တော်လူတွေပြောရဆိုစက်ရုံမှာလုပ်တဲ့ automation နဲ့ပါသလိုအဓိကကျွန်တော်နားလည်အောင်ပြောမှဆိုကျွန်တော် Google တောင်းမို့ YouTube နော်အဲ့တော့ Google တော့မို့ YouTube အဲ့တော့ Google တော့မို့ YouTube မှာရှိလဲဆိုကျွန်တော်တို့ဟို YouTube မှာကျွန်တော်ရှာရဆိုမှဆိုကျွန်တော်ဘာလဲဆို sound of ဇုံဝင်ထုတ်ကျွန်တော်ရှာလိုက်တယ်နော်sound of ဇုံဝင်ထုတ်တခြင်းတွေကျွန်တော်နားထောင်ခြင်းတွေ sound of ဇုံဝင်ထုတ်ကျွန်တော်ရှာလိုက်တယ်နောက်တစ်ခါလာလဲ sound of ဇုံဝင်ထုတ်လိုက်ရှာလိုက်တယ်နောက်တစ်ခါလဲ sound of ဇုံဝင်ထုတ်အဲ့တော့ Google ကဘာဖြစ်သွားလဲသူ auto မှတ်သွားပြီအဲ့တော့ဒီလူဒီဘာဟိုခဏရှာနေလဲဆိုတဲ့ data သူ့မှာရတယ်သူက auto ဒီ user တွေရဲ့သူကအလေးထားမှတ်ထားတယ်မှတ်လဲမှတ်ရောဘာဖြစ်သွားလဲဆိုလို့ရှိရင်ကျွန်တော်က S ပဲရနေတယ်တခါတည်းသူက auto ပါလာလဲဆို sound of surrender ဆိုပေါ်လာပြီဒါမှမဟုတ် sound of azani လို့သိရမလားနော်sound of ဘာညာတကဆိုမှကျွန်တော်တို့ပေါ်လာတယ်အဲ့ဒါဒီ automate လုပ်သွားတာသူကသူ automation လုပ်သွားတာနော်သူကသူ predict လုပ်ပြီးတော့ automation လုပ်သွားတာအဲ့ဒါဒီအကုန်လုံးဆက်သွားပါတယ်ဒါဒီ Python programming သုံးပြီးတော့လုပ်လို့ရသွားတာနော်ဆိုတော့နောက်တစ်ခုကကျွန်တော်ဒီမှာမပြောမိတာ use of Python in academic နော်ကျွန်တော်တို့ဗမာလို academic လို့ခေါ်တာပေါ့ဗျာနော်အဲ့တော့ဒီ academic ဆိုတဲ့ဒီပညာရေးမှာ Python သားသုံးပါဘာကြောင့်ကျွန်တော်သုံးတာလဲခဏကျွန်တော်ရှေ့မှာပြောခဲ့သလိုပဲကျွန်တော် 21st century skill ရဲ့နော်ဟိုအချက်လက်တွေကဒီအများကြီးပြည့်စုံစီတာဖြစ်တဲ့အတွက်ကြောင့်เนาะဒီ programming language လေ့လာဖို့အတွက် programming language လေ့လာလိုက်မှဆိုတော့ဒီ 21st century scale တွေအများဖြည့်ဆည်းပြီးသားဖြစ်နေအဲ့တော့ဖြည့်ဆည်းတာပြီးတော့ကျောင်းသားလူငယ်တွေကလေ့လာနေကြတယ်လေ့လာတဲ့အချိန်မှာ Python ဒီ simple เนาะ syntax တွေဖြစ်နေတယ်ဒါရိုးရှင်းနေတယ်အဲ့တော့ဒီဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော် Python လေ့လာကြတယ်နောက်ဆုံးအရေးကြီးတဲ့ချက်ပတ်စံပေးဝယ်ကြမလို့အားလုံး free ရတယ် Python မှာနော် Python မှာ free ရတဲ့အတွက်ကြောင့်ဒီဘာဖြစ်သွားလဲဆိုလို့ရှိရင် open source ဖြစ်တယ်အဲ့တော့ Python ဒီထဲမှာတအားနာမည်ကြီးသွားတာပေါ့နော်